ချန်ပီယံဟာနိုင်ငံလုံးပြစ်ခတ်ရစေးစာချုပ်မချုပ်ခင်ကရောအဖွဲ့၈ဖွဲ့နဲ့ချုပ်ဆိုပြီးချိန်ထိတောင်ဝင်းကနေနှုတ်ထွက်ရတော့မဲ့သမရဦးသိန်းစင်ရဲ့၅နှစ်သက်တမ်းတွင်ပြည်ရင်းစစ်မီးတွေတောက်လောင်နေသေးပါပဲ။မြန်မာပြည်ဟာစစ်မှန်တဲ့ပြည်ရင်းငြိမ်းချမ်းရေးကိုမတည်ဆောက်နိုင်သေးတာမို့အခုလို NLD ဦးဆောင်တဲ့မျိုးသားညီညွတ်ရေးဆွေးရတက်လာချိန်မှာတော့နိုင်ငံရေးနည်းနဲ့ဖြည့်ရှင်ရမှာလူမျိုးကြီးဝါဒရှေ့တန်းမတင်ဖို့ရွှေဝါရောင်ဆရာတော်ရှင်စန္ဒာသီရိကမျှော်လင့်နေပါတယ်။ဒီလိုဒီတိုင်းပြည်မှာတော့အစိုးရနဲ့တိုင်းတိုင်းနဲ့ကြားမှာရှိတဲ့ဒီဘက်ကရင်ကအမတန်ကြီးမားကြီးမားတဲ့အပေါ်မှာဖြစ်ဆက်ဆက်ကလည်းပဲအစိုးရကြီးကတိုင်းသားကြီးကြားမှာရှိတဲ့ဒီဘက်ကစစ်မှန်တဲ့ဖြည့်ရှင်မှုနဲ့ဖြည့်ရှင်မှုတစ်ဖက်သက်လူမျိုးကြီးဝါဒရဲ့ကျင့်သုံးပြီးတော့ပဲဖြည့်ရှင်တယ်။နောက်တက်လာရအစိုးရလူမျိုးကြီးကြားမှာရှိတဲ့ဒီဘက်ကရင်ဒီမူဝေဒီလီလန်းကြကြဖြည့်ရှင်မှတ်တာတိုင်းပြည်အနာဂတ်လီလန်းတာရတဲ့နိုင်ငံတစ်ခုထူထောင်နိုင်မယ်အလုံးနာမဟုတ်ပဲနဲ့ဖက်သက်တဲ့ရခင်အစိုးရရဲ့လိုပဲလူမျိုးကြီးကွာတာနဲ့ကျင့်သုံးပြီးစည်ရည်ကြီးပဲကျင့်သုံးနေတာဆိုရင်တိုင်းပြည်ကဒီလူလူလိုလာတဲ့ငြင်းချမ်းသောမြန်မာနိုင်ငံငြင်းချမ်းစွာနဲ့ဒီမူလီနိုင်ငံထူထောင်မှုကတော့အမြဲတမ်းဆက်သေးတုန်းကလက်ရှိမှာတော့မြန်မာစစ်တပ်ကစိတ်တိုင်းကြရေးဆွဲထားတဲ့2008ဖွဲ့စည်းပုံကြောင့်မျိုးသားစည်းလုံးညီညွတ်မှုဟာအကျက်တဲတစ်ခုစီကိုရောက်နေတယ်လို့ရွှေစိန်ဒီမိုကရေစီအောက်မှာမြန်မာပြည်သူတွေကပြည်ရင်းစစ်ကိုခါစီခံနေရသေးပါ။နိုင်ငံလုံးတိုင်းတာနဲ့အပြစ်ခက်ရက်စဲထားတာမဟုတ်လို့ NC ကိုပြည့်ဝမယုံဘူးလို့ဆိုလာသူကရလလဖကဗိုလ်မှူးကျော်သူပါ။ဒီ NC လက်မရှိဖွဲ့ပဲလက်မရေးထိုးခဲ့တယ်လို့ဟိုကျွန်တော်လည်းသိရှိရပါတယ်။သို့တော်ပေမဲ့လည်းသူတို့သုံးထားတဲ့သုံးလုံးကတတိုင်းတပြည်လုံးပြစ်ခတ်ရစီလက်မခုဖို့လို့ပြောတာပါနော်။ဒါပေမဲ့ဒီရတယ်လို့ဆိုလို့ရှိရင်ဒါတိုင်းစီပြည်လုံးအတွက်မဟုတ်ဘူးပေါ့နော်ချို့ချို့သောဖွဲ့စည်းတွေကြံပါသေးတယ်မပါဝင်သေးတဲ့အတွက်ကြောင့်ဒီ NCA ဆိုတဲ့ဟာဒီမှာရေခူရေခူဘွဲကိုကျွန်တော်ကဘယ်လောက်ဖြစ်ဒီပြည်ဝယုံကြည်လို့ညံ့ပြ2008ဖွဲ့စည်းပုံကျွန်တော်ဥပဒေမှာမပြင်လို့မရဘူးဒီ2008ဖွဲ့စည်းပုံကျွန်တော်ဥပဒေကကျွန်တော်တို့ကပြည်ချင်းပြီးမှသာကျွန်တော်တို့ကကျွန်တော်တို့တိုင်းပြည်ကိုကျွန်တော်တို့ဘယ်လိုမျိုးပြည်ပြည်ကြောင်းလဲရမလဲဆိုတာကျွန်တော်တို့ဝိုင်းဝန်းတော့မယ်ဆောရသွားမှာဖြစ်ဖြစ်လာမယ့်မတ်လ31ရက်နေ့မှာတက်တန်းကုံဆုံးတော်မယ်ဦးသိန်းစိန်ဆိုရနဲ့ NCA လက်မှတ်ထိုးဖို့ကြံနေသေးတဲ့တိုင်းသားလက်နက်ကိုင်ဖွဲ့ရီတတိထားကြဖို့ရလလဖဥက္ကဋ္ဌခွန်စိန်ရွှေကတတိပေးပါတယ်သူတို့ဖွဲ့ငင်းချင်းယူတော့ကလည်းအတ္တမလက်နက်သိမ်းတဲ့ကတိချိုးဖောက်မှုတွေရှိတာမို့မယုံကြည်ဖို့လည်းသူကဆိုပါတယ်ရလလဖနဲ့သဘောတူညီကြေရရှိထားတဲ့ဟာတွေကပါကိုလည်းနဲ့ကိုလည်းကိုင်သားပါကျွန်တော်တို့ကမယုံကိုင်သားပါဟုတ်တယ်အဲ့ဒီအရွယ်တော်ယုံကြည်မှုနောက်ဆုံးကြတော့ကျွန်တော်တို့လည်းနဲ့အသိမ်းခံရတဲ့အဖြစ်ထိတောင်ရောက်တော့မယုံပါနဲ့လို့ပြောကြတယ်ဆိုတော့တကယ်လူလိမ့်နေဖြစ်တယ်ဒီအစိုးရလေဒါလို့ပြောရင်တော့သဘောပေါက်တယ်လို့ပြောတယ်ဖတ်ကြည့်လို့ဆိုတော့လက်မထိုးမဲ့ပုံကိုယ်တရားလည်းပဲတတိထားပြီးတော့တို့ပါသမဲမထိုးရင်ပုံကောင်းနေတဘောသာလုံးဝမမှန်ကန်တဲ့အတွက်ဒီအစိုးရနဲ့သဘောတူညီရဲ့ယူဖို့ကြတာတော့တည်တဲ့အတိုင်းနဲ့အများကြီးပဲထောက်ပြက်ခဲ့တာသူတို့တွေဖြစ်တယ်။တောင်းတရိထားပါမပြောချင်။ပြီးခဲ့တဲ့ရွေးကောက်ပွဲမှာလူလူကောင်းဆောင်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီတောင်ပြိုကမ်းပြိုနိုင်ရခဲ့တာဟာနိုင်ငံရေးအဖြစ်မဟုတ်သေးပဲပြည်ရဲ့စီမံကိန်းတွေဖွဲ့စည်းပုံပြင်ဆင်ရေးပါဝင်စစ်ဘက်ရက်ဖက်ဆက်ဆံရေးတိစောက်ဖို့မြန်မာငြိမ်းချမ်းစင်တာကိုကင်တွယ်ဖို့ကိစ္စတွေစဉ်းစားရမယ်လို့ထောက်ပြသူကဦးမင်းနှောင်းထော်ပါကျွန်တော်တို့ကဒါကပထမဆုံးခြေလှမ်းမယ်လို့ကျွန်တော်မြင်တယ်ဟိုဒေါ်စုတို့ရေကောက်ပွဲအောင်နိုင်တဲ့ပုံမှာတော့ကျွန်တော်တို့ဂျင်းနဲ့အားရတယ်ဒါပေမဲ့ဒါနိုင်ငံရေးအဖြစ်မဟုတ်ဘူးအဲ့ဒါဘာဖြစ်လို့ကျွန်တော်အဲ့လိုကျွန်တော်ကပြောရတယ်လဲဆိုရင်ဆိုးရတိုင်းလောက်ရမယ်အလုပ်ကအခုဒီနှစ်ဆိုရင်ကျွန်တော်တို့ပြန်သတိထားရမှာကဒီတရုတ်နဲ့လောက်ထားတဲ့စီးပွားရေးစီမံကိန်းဒါမဖြစ်မနေလောက်ရမယ်ဟာလေဒီဟာကိုဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့ကစောင့်ကြည့်ရမယ်အပိုင်းရှိတယ်ခြေကဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးကျွန်တော်တို့စဉ်းစားတဲ့အခါမှာစစ်ဘက်ရပ်ဘက်ဆက်ဆံရေးကိုဘယ်လောက်တည်ဆောက်နိုင်ဒါပေမဲ့အခုအရက်ဘက်အစိုးရကတက်လာပြီးဆိုရင်ဒီစစ်ဘက်ရပ်ဘက်ဆက်ဆံရေးကိုတူဘလူတူဆောင်မယ်ဟိုကျွန်တော်တို့ထပ်စဉ်းစားတာပေါ့ MPC MPC ကိုတို့ဘလူကင်တွေဖြည့်ရှင်းမလဲဒါ MPC ဆိုတာဟိုတုန်းကပုံစံတစ်မျိုးနဲ့ဖွဲ့စည်းခဲ့တယ်အခုရောဒီ MPC ကဒီပြီးခဲ့တဲ့အစိုးရမရှိတော့တဲ့အချိန်မှာအခုတက်လာမဲ့အစိုးရရောဒီ MPC ကိုဘလူကင်တွေပြီးတော့မှဘာတွေဆက်လုပ်မလဲဆိုတာလည်းအများကြီးကျွန်တော်ကြည့်အောင်ပါဗောနော
สมัยนี้ยังยังอีกด้วยล่าเมื่อนาเกมาพ่อส่งยาเรามาหมู่แชมป์บีบริดเรสเซนจินตอนนี้นี่แค่นาฮะจูชีเรลูอาชีพสนาตีวิกาไม่มาเลยดูมีจิ้มปลาละก็มาดีฮาดีอะเราแต่ละเมื่อสู้ยาออกมาดูที่สิ่งดูดีดีนี่แหละจ้าจ้าเนี่ยสมัยเนี่ยยังยังอีกดูสิเจสเซอร์ดิวไปดูสมิงบุรีเนี่ยไปดูลูกบุรีสิ่งที่นายเล็บบอกว่าดูดีดีนายเนี่ยมีรูปเล็บไว้เตะเตะ ที่อเมริกาจูเชียในวันที่เดือนกุมภาพันธ์ทางกุยาชอบเสนอสื่ออนาคตยังอาศัยลูกคู่เช่นที่ยังกุลีวีสตรีมีพิเคียบีนี่มันยังไงทำไมยังได้รับลูกยุ่ยยามาโชว์ทวีตของพิจารณาพิเนเรชแชมป์ปีนี้ฮะยังยังอีกงั้นมันนี่บ้าบีปีนี้สิเนลน่ากันปฏิบัติการช่วงนี้หมดด้วยดีกว่าเชื่อกันง่ายง่ายก็จะพิจารณาเอ็นซีโปคอนเซนชูกับคุณลุงมาเจอปีบาร์ม ในไงก็จะมาปีเลยแม่เนี่ยสี่ก็จะรอปีเลยมาดูแลเบี้ยอย่างที่นี่จะโน้ตเบี้ยอย่างที่ได้รอในไงส่วนนี้ก็จะในไงก็จะปีเลยมาดีสี่บ้ามาไม่รู้อะไรจะบอกในไงก็จะปีเลยรอปีนี้จะรู้ที่โน้ตสี่ก็จะบ้ามาติดเบี้ยอย่างที่รู้จะโน้ตที่นี่ที่จะเอาไว้จะเอาไว้